ူဂျိုအောင်ဆန်နဲ့ရဲဘော်၃ချိတ်တို့ဦးဆောင်ပြီးမမလွတ်လပ်ရေးတပ်မတော် PIA ကို1942ခုနှစ်ဒီဇင်ဘာလ20ရက်နေ့မှာဗန်ကောက်မြို့မှာစတင်ဖွဲ့စည်းခဲ့ပါတယ်။မမလွတ်လပ်ရေးတပ်မတော်နဲ့တိုင်းဒေသပြည်သူများပူးပေါင်းပြီးနေချဲတို့ကိုတိုက်ထုတ်ခဲ့ကြပါတယ်။မမလွတ်လပ်ရေးတပ်မတော်ဟာနေချဲလက်အောက်ကျွန်းတပေါက်ဘဝတို့နှစ်ပေါင်း100ကျော်ကြာရောက်ခဲ့တယ်။မြန်မာနိုင်ငံကိုပြန်လည်ရယူပေးနိုင်ခဲ့တဲ့အပြင်ဒီနေ့ပြည်သူ့တပ်မတော်ရဲ့မြစ်ဖြားခံရဗမာလွတ်လပ်ရေးတပ်မတော်ကြီးပဲဖြစ်ပါတယ်ခင်ဗျာ။မိဘပြည်သူတိုင်းဒေသညီပေါင်းမောင်နှမများခင်ဗျာ။တပ်မတော်ဟာပြည်သူလူထုနဲ့အတူလက်တွဲပြီး1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာနေချက်ဗြိတိရှတို့လက်အောက်ကနေမြန်မာနိုင်ငံကိုလွတ်လပ်ရေးရယူပေးခဲ့ပါတယ်။ဗြိတိရှနေချက်တို့ဖန်တီးခဲ့တဲ့တွေးခွဲမှုတွေကြောင့်တိုင်းဒေသများချင်းချင်းယုံကြည်မှုညှော်နေကြရမှုနဲ့အတူနိုင်ငံရေးအယူအဆနဲ့အယူဝါဒကွဲပြားမှုအမျိုးမျိုးတို့ကြောင့်လွတ်လပ်ရေးရပြီးမကြခင်မှာပဲပြည်တွင်းတောင်းကျမ်းမှုများပေါ်ပေါက်လာခဲ့ရပါတယ်။ရန်ကုန်အစိုးရလိုအခေါ်ခံခဲ့ရာကနေတက်မတော်အနေနဲ့အဆုံးဖြတ်ပေးတဲ့တိုက်ပွဲကြီးများကိုအသက်သွေးချွေမြောက်များစွာပေးဆက်ခဲ့ပြီးတိုင်းပြည်အေဂျန့်အောင်ဆောင်ရွက်ပေးခဲ့သလို1950ပြည်နှစ်မှာ1962ခုနှစ်အထိတရုတ်ပြည်ကွန်မန်ဒန်တွေရဲ့ကျူးကျော်မှုကိုမဲကောင်စစ်စင်ရေးကြီးအပါအဝင်စစ်စင်ရေးကြီးအကြိမ်30နဲ့စစ်စင်ရေးငယ်များစွာဆင်နွှဲခဲ့ပြီးနိုင်ငံတော်ကိုပြည်ပကျူးကျော်မှုအန္တရာယ်မှကာကွယ်စောင့်ရှောက်ပေးခဲ့ရပါတယ်ခင်ဗျာကျွန်တော်တို့နိုင်ငံအနေနဲ့1958ခုနှစ်နိုင်ငံရေးအကြက်တဲ့1962ခုနှစ်ပြည်တော်စုပြိုကွဲမဲ့အန္တရာယ်1988ခုနှစ်စူပူမှုအရေးခင်တဲ့အုပ်ချုပ်ရေးရန်တရားပြက်ပြားမှုစတဲ့နိုင်ငံတော်အတွင်းအန္တရာယ်ကြီးမားတဲ့အရေးကိစ္စတွေနဲ့ကြုံတွေ့ခဲ့ရတဲ့အခြေအနေမှာလည်းတပ်မတော်အနေနဲ့မှန်ကန်တဲ့ရည်တည်ချက်အမျိုးသားရေးခံယူချက်တို့နဲ့အတူနိုင်ငံတော်ကိုကာကွယ်စောင့်ရှောက်ပေးခဲ့ပါတယ်ခင်ဗျာတပ်မတော်အနေနဲ့1988ခုနှစ်နောက်ပိုင်းကာလတွေမှာလည်းနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုရန်ပြုလာခဲ့တဲ့တောင်းကျမ်းသူတွေကိုတပ်မတော်သားတွေရဲ့အသက်သွေးကြွေးများစွာပေးဆက်ခဲ့ပြီးအောင်မြင်စွာခြေမုံတိုက်ခိုက်နိုင်ခဲ့ပါတယ်ဒါကြောင့်တပ်မတော်ဟာလွတ်လပ်ရေးကြိုးပမ်းမှုကာလကနေလက်ရှိအချိန်ထိဖြစ်ဆက်ဆက်စနစ်အမျိုးမျိုးကိုဖျက်ဆီးခဲ့ပြီးဒုတာဝန်အရေးသုံးပါးကိုအစဉ်ဦးထိပ်ထားကာအောင်မြင်စွာကာကွယ်စောင့်ရှောက်ခဲ့ခြင်းပဲဖြစ်ပါတယ်ခင်ဗျာThank you.
စ်စင်လွဲတဲ့နေရာမှာစစ်ရေးနိဒာမကနိုင်ငံရေးနီးစီးပွားရေးနီးဝါဒဖြန့်ချီရေးနီးစတဲ့ဗက်စုံစစ်ပွဲအတွင်နဲ့ဆင်နွှဲနေတာကိုတွေ့မြင်နေပါတယ်ခင်ဗျာ။မိဘပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာ။တပ်မတော်နိုင်ငံတော်ရဲ့မျိုးသားရေးဝါဒများဖြစ်တဲ့ပြည်တော်စုမပြုတ်ခွဲရေးတိုင်းရင်းသားစီလုံးညီညွတ်မှုမပြုတ်ခွဲရေးချုပ်ချာအာဏာတည်တံ့ခိုင်မြဲရေးဆိုတဲ့ဒုတာဝန်အရေးသုံးပါးကိုကာကွယ်စောင့်ရှောက်ပေးနေတယ်လို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီနိုင်ငံတော်ရဲ့အမျိုးသားနိုင်ငံရေးဥဆောင်မှုအခမ်းအနားမှာတိုင်းရင်းသားပြည်သူတို့နဲ့အတူလက်တွဲရင်းစစ်မှန်တဲ့မျိုးချစ်စိတ်ဖြစ်တဲ့ပြည်တော်စုစိတ်ထက်ဖြစ်ပါဝင်ထမ်းဆောင်နေရှိပါတယ်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ2008မှာတပ်မတော်ရဲ့အခမ်းအနားများတိကျတဲ့ပုံမှန်များနဲ့ပြည်တန်းသတ်မှတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဥပဒေပုံမှန်တချို့ကိုထုတ်နှုတ်ဖော်ပြရမယ်ဆိုရင်ဖြင့်ပုံမှန်338မှာတံတော်ဒီနိုင်ငံတော်ကာကွယ်ရေးအတွက်အဓိကအကြဆုံးသောလက်နက်ကင်တပ်ဖွဲ့ဖြစ်သည်ဟုလည်းကောင်းပုံမှန်338မှာနိုင်ငံတော်အတွင်းရှိလက်နက်ကင်အဖွဲ့အစည်းများအားလုံးသည်တပ်မတော်၏ကုတ်ကဲမှုအောက်တွင်ပါရှိရမည်ဟုလည်းကောင်းပုံမှန်339မှာနိုင်ငံတော်အားပြည်တွင်းပြည်ပအန္တရာယ်များမှကာကွယ်ရေးအတွက်တပ်မတော်ကဦးဆောင်ရမည်ဟုလည်းကောင်းပုံမှန်140တွင်တပ်မတော်သည်မျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီ၏သဘောတူညီချက်ဖြင့်နိုင်ငံတော်လုံခြုံရေးနှင့်ကာကွယ်ရေးတွင်ပြည်သူတရားလုံးပါဝင်ရေးတွင်စီမံဆောင်ရွက်ခွင့်ရှိသည်တပ်မတော်၏ဦးဆောင်မှုဖြင့်ပြည်သူ့စစ်မဟာဗျူဟာကိုဖော်ဆောင်ရမည်ဟု၎င်းပုံမှန်341တွင်နိုင်ငံတော်တွင်နိုင်ငံတော်နှင့်နိုင်ငံသားများအတွေ့ဘေးရန်တွေများကြောက်ရွံ့လာလျှင်တပ်မတော်ကကူညီဆောင်ရွက်ရမည်ဟု၎င်းဖော်ပြပါရှိတဲ့အတွက်တပ်မတော်တွေဖြင့်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီနိုင်ငံတော်လုံခြုံရေးနဲ့ချုပ်ချာအာဏာတည်တံ့ခိုင်မြဲရေးကိုကာကွယ်စောင့်ရှောက်ပေးနေသလိုပြည်သူ့အကျိုးပြုလုပ်ငန်းများဆောင်ရွက်ရမှာလည်းအားကျိုးမှန်တဲ့လှုပ်ဆောင်ပေးနေတာကိုမိဘပြည်သူများမျက်မြင်ကိုတွေ့ရဖြစ်ပါတယ်ခင်ဗျာမိဘပြည်သူတိုင်းရင်းသားညီကိုမောင်တော်မများခင်ဗျာနိုင်ငံတော်ရဲ့မြေဓုကိုတပ်မတော်ကြီးတပ်ဖွဲ့များက၎င်းနိုင်ငံတော်ရဲ့ရေဓုကိုတပ်မတော်ရေတပ်ဖွဲ့များက၎င်းနိုင်ငံတော်ရဲ့ဝေဟင်ပိုင်နဲ့ကိုတက်မတော်လီတက်ဖွဲ့များက၎င်းကာကွယ်စောင့်ရှောက်ရရှိပါတယ်။သဘာဝအခြေအနေပေါ်မူတည်ပြီးလုပ်ငန်းတာဝန်ခွဲဝေတတ်မှတ်ချက်များအရတက်မတော်ကြီးရည်လေးဆိုပေမဲ့အခုဒီသောတက်မတော်ပဲဖြစ်ပါတယ်။ဘယ်သူခွဲခွဲတို့မခွဲအမြဲစည်းလုံးပြီးဆိုတဲ့ဆောင်းဖို့နဲ့ညီတက်မတော်အတွင်းမှာစည်းလုံးညီညွတ်စွာနဲ့ပစိတ်တဲတဝန်တွေပေးရလာတဲ့တာဝန်များကိုခြေပွန်စွာထမ်းဆောင်နေကြသူများလည်းဖြစ်ပါတယ်ခင်ဗျာ။ဒီတော့ဒီတိုင်းသားညီကိုမောင်မောင်များခင်ဗျာ
အစတရာစုခေတ်သစ်စစ်ပွဲများဟာအကန့်အသတ်အသားစီးမဲ့ပုံစံဖြင့်အယက်မျက်နှာမျိုးမျိုးနယ်ပယ်အမျိုးမျိုးမှပုံတရံမျိုးစုံနဲ့ပုံဖော်တိုက်ခိုက်နေကြပါတယ်တိုးတက်လာတဲ့ခေတ်မီစစ်လက်နက်ပစ္စည်းများကြောင့်ပြောင်းလဲသွားမဲ့စစ်ပွဲရဲ့ပုံစံနဲ့စစ်ပြူရများကိုကြိုတင်မျှော်တွေးထားရမှာဖြစ်ပါတယ်ခေတ်မီစမ်းသစ်လာတဲ့ကုတ်ကဲမှုနဲ့ကြီးကြပ်မှုစနစ်ကိုနားလည်တက်ကြွအောင်စူးစမ်းအားထုတ်ရမှာဖြစ်ပြီးဤပညာများနဲ့လိုက်လျောညီထွေပြောင်းလဲနေတဲ့စစ်မဟာပြည်မှာစစ်တီးပြူရများကိုလည်းလေ့လာနေကြရပါမယ်ဖြစ်ပါတယ်ခင်ဗျာ။ဒီဘပြည်သူတိုင်းသားညီကိုပေါ်မှာများခင်ဗျာ။ဒီဘနိုင်ငံအသီးသီးဟာဖြစ်တည်လာခဲ့တဲ့တိုင်းကြောင့်ရိုးရာရင်ကျင်းမှုဒလိထုံးစံနှီးကျင်းနေထိုင်ကြတဲ့တိုင်းသားလူမျိုးများပေါ်ခြေခံပြီးပြည်တော်စုစနစ်ကိုပုံဖော်ရရှိပါတယ်။တိုင်းတွေ့ကြုံများအရာနိုင်ငံတော်နဲ့ပြည်သူလူထုအတွက်ကိုက်ညီတဲ့နိုင်ငံရေးရှိမှန်းချက်နှစ်ရဖြစ်တဲ့စစ်မှန်စည်းကမ်းပြပါသည်ပါတီစုံဒီမိုကရေစီခိုင်မာရေးဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ကိုအခြေခံသည့်ပြည်ထောင်စုတည်ဆောက်ရေးကိုအောင်မြင်စွာအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာဒီဘက်ပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာအမိတ်ကိုတိကျစွာလိုက်နာတတ်ခြင်းဟာခေါင်းဆောင်ကောင်းနဲ့နောက်လိုက်ကောင်းတို့ရဲ့အမူကျင့်ကောင်းများပဲဖြစ်ပါတယ်။ငယ်သားဖြစ်နေချိန်မှာနောက်လိုက်ကောင်းတစ်ယောက်ဖြစ်ခြင်းဟာနောက်တစ်ချိန်တွင်ခေါင်းဆောင်ကောင်းတစ်ယောက်ရဲ့အစပဲဖြစ်ပါတယ်။ခေါင်းဆောင်လို့သူဟာထိုးရင်းကြံစာလှုပ်ဆောင်တတ်မှုနဲ့တည်ထွင်လှုပ်ကန်ဆောင်ရွက်တတ်မှုရှိခြင်းကိုယ်ကဲမှုနဲ့ကြည်ကြံမှုကောင်းခြင်းဘူးဒုရကျွဲဝပြီးလေးလာလိုစိတ်ရှိခြင်းအကျဉ်းစာရိတ်တာကောင်းခြင်းစိတ်ဓာတ်ကောင်းခြင်းသစ္စာရှိခြင်းစွမ်းရည်သုံးရည်ပြည့်စုံခြင်းစည်းကမ်းအရာမှာစံနမူနာပြဖြစ်ခြင်းစတဲ့ခေါင်းဆောင်မှုအင်္ဂါရပ်များနဲ့အညီလှုပ်ဆောင်ကြရမှာဖြစ်ပါတယ်။ဒါကြောင့်သွားတင်းသည့်နေရာကိုသာသွားရန်ပေါင်းတင်းသည့်သူကိုသာပေါင်းရန်လှုပ်တင်းသည့်အလုပ်ကိုသာလုပ်ရန်နဲ့ပြောတင်းသည့်ကိုသာပြောရန်ဆိုတဲ့တင်လေးတင်ကိုလိုက်နာကျင့်သုံးပြီးဘဝတစ်လျှောက်ကိုကျင်တရားကောင်းအောင်ဆောင်နေနေတိုင်းသွားကြရမှာဖြစ်ပါတယ်ခင်ဗျာဒီဘက်ပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာ
နိုင်ငံရေးပါတီများမပုံတင်ခြင်းဥပဒေမှာပြင်ဆင်သင့်သည်များကိုလည်းပြင်ဆင်သည့်ဥပဒေထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ရဲ့ပုံမှန်429တွင်အမျိုးသားကာကွယ်ရေးနှင့်လုံခြုံရေးကောင်စီသည်ပုံမှန်426အကြာအမိန့်ကိုဖယ်ဖျက်ကြောင်းကြေညာပြီးနှုတ်ဆက်ပြီး6လအတွင်းဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းချက်များနဲ့ဒီရွေးကောက်ပွဲကျင်းပပေးရမည်ဟုဖော်ပြထားတယ်။ဒါကြောင့်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကချမှတ်ထားသည့်ရှေ့လုပ်ငန်းစဉ်ကားရရင်နံပါတ်5အချက်ဖြစ်တဲ့စာနာမဲ့ပေးပိုင်ခွင့်ရှိသူအားလုံးရဲ့အခွင့်အရေးများမိဘပြည်သူတိုင်းရင်းသားညီကောင်မများရှင်မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များအားလုံးဟာလုပ်ငန်းတာဝန်များဆောင်ရွက်ရာမှာဥပဒေလုံထုံလုံနီးများနဲ့အညီဖြောင်းမတ်တည်ကြည်မှန်ကန်စွာအလေးထားဆောင်ရွက်လျက်ရှိပါသည်။ဒါအပြင်ပြည်သူလူထုရဲ့အကျိုးစီးပွားကိုကာကွယ်စောင့်ရှောက်ရာမှာလည်းရဲလုပ်ငန်းကျွမ်းကျင်မှုယူသားဖြောင်းမတ်မှုတမာတမတ်ရှိမှုတို့နဲ့ဂျိုးပန်းလှုပ်ဆောင်ကြပြီးလုပ်ငန်းတာဝန်များကိုကြေပြွန်စွာထမ်းဆောင်ရင်းပြည်သူလူထုတစ်ရက်လုံးကလေးစားအားကိုးရတဲ့ဥပဒေဘက်တော်သားများဖြစ်လာစေဖို့လည်းကြိုးစားဆောင်ရွက်လျက်ရှိပါရဲ့ရှင်မိဘပြည်သူတိုင်းရင်းသားညီကောင်မောင်မောင်များရှင်
မြန်မာနိုင်ငံရဲ့တပ်ဖွဲ့ဟာနိုင်ငံတော်မှာတမရော်ပီးရဲ့ဒုတိယလက်နက်ကိုင်ဖွဲ့စည်းဖြစ်တဲ့ပြည်နိုင်ငံတော်ကာကွယ်ရေးအင်အားစုဖြစ်တဲ့လျောက်တမရော်ကဲ့သို့တိတ်တီချစ်နစ်ခိုင်မာပြီးစည်းကမ်းကောင်းမွန်တဲ့တပ်ဖွဲ့ဖြစ်ရှိစေရန်1995ခုနှစ်အောက်တိုဘာလ1ရက်နေ့မှာမြန်မာနိုင်ငံရဲ့တပ်ဖွဲ့ဖြစ်ပြည်ရင်းလုံခြုံရေးနဲ့ရဲရွာအေးချမ်းသာရာရေးတရားဥပဒေစိုးမိုးရေးမူရစီဝအနေနဲ့တာစီကာကွယ်ရေးပြည်သူအကျိုးပြုလုပ်ငန်းများဆောင်ရွက်ရေးစားတဲ့ရီမဲချက်တာဝန်၄ရက်ချမှတ်ပြီးအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိပါတယ်ရှင ဒီဗီဒီယိုတိုင်းသားညီကိုမောင်မောင်များခင်ဗျာနိုင်ငံတော်ကြီးကြီးကြီးအေးချမ်းကြီးနဲ့ဒုံကျုံကြီးကိုအဖက်ဖက်မှပြည့်ရွှေအောင်လှုပ်ဆောင်နေတဲ့ပြည်လုံငန်းများကိုကာကွယ်ရရှိတဲ့တမတော်သားများရဲတပ်ဖွဲ့ဝင်များနဲ့ပြည်သူစစ်ဖွဲ့စည်းများရဲ့လက်တွေ့ကျကျရဲဝတ်စွန့်စားတာဝန်ထမ်းဆောင်မှုများဟာတမိုင်းဝင်ဖြစ်ရများပဲဖြစ်ပါတယ်။ဒါကြောင့်ပြည်သူလူထုများရဲ့ဒုံကျုံကြီးအရာစိုးရိမ်ပူပန်မှုများကိုကြော်ပါစီလိုတဲ့စိတ်နဲ့လှုပ်ဆောင်ပေးနိုင်ခွင့်များကိုလည်းဥပဒေနဲ့အညီစနစ်တကျဆောင်ရွက်ပေးရရှိပါတယ်။ဒီနေ့ကမ္ဘာနိုင်ငံရေးအခင်းအကျင်းကိုလေ့လာကြည့်ပါကခေတ်မီနည်းပညာများနဲ့စစ်မှုသိပ္ပံနည်းပညာများလင်းမြန်စွာဖွံ့ဖြိုးတိုးတက်လာမှုနဲ့အတူအရာကြီးနိုင်ငံအုပ်စုများရဲ့ဖွံ့ဖြိုးဆဲနိုင်ငံငယ်များအပေါ်စစ်ရေးအရသွမ်းမှုချုပ်ကန့်လိုမှုနိုင်ငံရေးအရဩဇာခံအဖြစ်ထားရှိလိုမှုများကြောင့်ခေတ်သစ်စစ်ပွဲများရဲ့အသင်တန်းများကိုကောင်းစွာသိရှိနားလည်ထားရမှာဖြစ်ပါတယ်။ဒါအပြင်စစ်ဘက်ဆိုင်ရာသိပ္ပံနဲ့နည်းပညာများလင်းမြန်စွာဖွံ့ဖြိုးတိုးတက်လာမှုကြောင့်ခေတ်သစ်စစ်ပွဲများမှာတက်ရှိလူသားများဦးဆောင်ကိုယ်ကယ်ထိန်းချုပ်သည့်နည်းပညာအစဉ်မှာ AI Artificial Intelligence လို့ခေါ်တဲ့ရည်ရွယ်မှုနည်းပညာအသုံးပြုကိုယ်ကယ်ထိန်းချုပ်မှုနည်းပညာအစဉ်အထိတိုးတက်ပြောင်းလဲလာတာကိုတွေ့ရှိရပါတယ်။ဒါကြောင့်ခေတ်သစ်စစ်ပွဲများမှာဖြစ်ပေါ်လျက်ရှိတဲ့စစ်မှုရေးရာတော်လှန်ပြောင်းလဲမှုနည်းပညာများနဲ့ရည်ရွယ်မှုနည်းပညာ AI အခန်းကဏ္ဍကိုလည်းစဉ်ဆက်မပြတ်လေ့လာသင်ယူဖို့လည်းလိုအပ်ပါတယ်ခင်ဗျာ။ဒီဘဗီဒီယိုတိုင်းရင်းသားညီကိုမောင်မောင်များခင်ဗျာ။ဖွင့်ပြိုးပြီးဖွင့်ပြိုးစဲကမ္ဘာနိုင်ငံအများစုဟာခေတ်သစ်စစ်ပွဲများကိုမျှော်မှန်းပြီးခေတ်မီတက်မတော်တရတိဆောက်ရာမှာရည်ရွယ်မှုနည်းပညာအပြင်အခြားကာကွယ်ရေးသုတေသနလုပ်ငန်းများမှာလည်းများစွာရင်းနှီးမြှုပ်နှံလာကြတာကိုတွေ့ရှိရမှာဖြစ်ပါတယ်။ဤပညာအခြေပြုခေတ်မီတက်မတော်တရတိဆောက်ရေးကိုအပြိုင်အဆိုင်လှုပ်ဆောင်လာကြတဲ့ဤသူသတင်းအချက်လက်စီးဆင်းမှုရွယ်ကူမြန်ဆန်မှုကြောင့်ဤပညာရဲ့အများတုံတို့ဖွံ့ဖြိုးတိုးတက်လျက်ရှိပြီးကမ္ဘာအခင်းအကျင်းပြောင်းလဲမှုများသည့်လင်းလင်းမြန်မြန်ဖြစ်ပေါ်နေတာကိုလည်းအမြဲသတိချက်နေရလိုအပ်ပါတယ်။အဲဒီလိုပြောင်းလဲတိုးတက်နေတဲ့ဤပညာများကိုအမိလိုက်နိုင်ရန်အတွက်နိုင်ငံတကာမှာဖြစ်ပေါ်တိုးတက်နေတဲ့စစ်မှုသိပ္ပံနဲ့ဤပညာများကိုစဉ်ဆက်မပြတ်လေ့လာပြီးနိုင်ငံတော်အတွက်အကောင်းဆုံးအသုံးချသွားရမှာဖြစ်ပါတယ်။ပြည်အားသည့်ပြည်တွင်းမှာသာရှိသည်ဆိုတဲ့အတိုင်းဤပညာရက်များပုံမူတင်ကြားတက်မြောက်ကျွမ်းကျင်တဲ့အင်ဂျင်နီယာပညာရှင်ကြီးများဤပညာရှင်ကြီးများအပြင်နိုင်ငံတော်တက်မြောက်နဲ့ပြည်သူအတွက်အထောက်အကူပြုတဲ့ပညာရှင်များအဖြစ်ဆက်လက်ကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်ခင်ဗျာ။မိဘပြည်သူတိုင်းရင်းသားညီကိုမောင်မောင်များခင်ဗျာ။နိုင်ငံတော်ကာကွယ်ရေးတာဝန်များကိုထမ်းဆောင်ရမှာတရုတ်ဝန်ထမ်းတပ်ဖွဲ့များဟာခြေလင်းတပ်ဖွဲ့များနဲ့အတူစစ်ရေးအသည့်စစ်ရေးတရီရှိစွာဖြင့်တပ်ဆိုင်ရာကျွမ်းကျင်မှုနယ်ပယ်များအလိုက်ရဲရဲတဲ့ရဲရဲတရဲရဲချင်မှုဆိုတဲ့စိတ်ဓာတ်နဲ့တိုက်ပွဲဝင်လျက်ရှိပါတယ်။ဒါအပြင်စစ်ပညာတက်ကြွမှုစိတ်ဓာတ်ကြံ့ခိုင်မှုစည်းကမ်းကောင်းမှုတို့ကိုအခြေခံပြီးလေ့လာလေ့ကျင့်လိုက်နာဆိုတဲ့စောင့်ဘုတ်တိုင်းစဉ်ဆက်မပြတ်လေ့ကျင့်သင်ယူပြီးရဲစွမ်းတက်သည့်ပြေဝတဲ့တပ်မတော်သားများအဖြစ်ကြိုးပမ်းအားထုတ်လျက်ရှိပါတယ်ခင်ဗျာ။
ဘပြည်သူတိုင်းသားညီကိုမောင်နှမများများစေပြခွင့်ကြီးထဲမှာတီးမုံနေတဲ့ဟိုစစ်တီဝိုင်းတပ်ဖွဲ့ကတော့ရာဂန်ဘူတက်လိုက်ဆိုးဥဆောင်တဲ့တက်မတော်ကွန်ပျူတာဖွဲ့နဲ့စစ်တီဝိုင်းတပ်မှဖြစ်ပြီးစစ်ကြောင်းကြီးများမရောက်ရှိမီစေပြခွင့်တွင်ကြိုတင်နေရယူထားခြင်းပဲဖြစ်ပါတယ်ခင်ဗျာ酸酸一股露了一周半目嘎啦喵马萨比对面来马林这么容易骗他们一种路的这样这个年轻人来年老爷没有大爷无上目看看他们这才慢慢把文章越来越把的没有大爷爷胡的吗这没有大龙的才能一张大牙镜西边话表情这样喵大露了镜的比如帮过生的票签大镜杀的လောကီကောင်းကျိုးဒုက္ခပြပြကိုပေါ်ဆောင်ပေးတဲ့လုပ်ငန်းများဖြစ်ပါရဲ့ရှင ဒီလိုတိုင်းသားညီကိုမောင်မောင်များပြပြည်တော်စုကိုတိဆောက်ရမှာမှန်ကန်ပြီးနိုင်ငံနဲ့ကိုက်ညီတဲ့စနစ်ဖြစ်ဖို့လိုအပ်ပါတယ်ဖက်ဒရယ်စနစ်ကိုကျင့်သုံးရမှာလူမျိုးကိုအခြေခံတဲ့ဖက်ဒရယ်စနစ်ထဲနေမြေဒေသကိုအခြေခံတဲ့ဖက်ဒရယ်စနစ်ကိုအကောင့်ထည့်ပေါ်ဖို့လိုအပ်ပါတယ်ဖက်ဒရယ်ဟာပေါင်းစည်းနေထိုင်ခြင်းရဝေခံစားခြင်းလို့လည်းအနဲ့အတိတ်ပဲရှိပါတယ်တိုင်းသားလူမျိုးကိုယ်စားလှယ်တွေအားလုံးပါဝင်တဲ့အကျိုးကျကုစားပြုစနစ် PR စနစ်ကိုကျင့်သုံးရမှာဖြစ်ပါတယ်တိုင်းဒေသနဲ့ကအဖွဲ့အစည်းတွေရဲ့အဆိုပြုချက်တွေနဲ့ဖြစ်ပေါ်လာတဲ့ NCA စာချုပ်ပါအခန်း1အခြေခံမူပါဒီမိုကရေစီနဲ့ဖက်ဒရယ်စနစ်တို့ကိုအခြေခံတဲ့ပြည်ထောင်စုကိုနိုင်ငံရေးဆွေးနွေးပွဲရလဒ်များနဲ့အညီတည်ဆောက်သွားရန်နိုင်ငံသားအလုံးဂျန်တူရီတူအခွင့်အရေးများရရှိစေရန်ဆိုတဲ့အချက်ပါရှိလာကြောင်း PR စနစ်ဟာကျွန်တော်တို့နိုင်ငံနဲ့အသင့်လျော်ဆုံးစနစ်လို့ဆိုရမှာဖြစ်ပါတယ်ခင်ဗျာThank you.
ီဘပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဟာစတင်ဖွဲ့စည်းခြင်းကလေးကစစ်မှန်စည်းကမ်းပြုထားတဲ့ပါတီစုံဒီမိုကရေစီစနစ်ခိုင်မာစေရေးနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးဆိုတဲ့နိုင်ငံရေးရည်မှန်းချက်နှစ်ရပ်ကိုချမှတ်ဆောင်ရွက်ခဲ့ပါတယ်အဲ့ဒီရည်မှန်းချက်နှစ်ရပ်ကိုအောင်မြင်စွာအကောင့်ထဲဖော်နိုင်ရေးအတွက်နိုင်ငံသားတိုင်းပူးပေါင်းပါဝင်ဆောင်ရွက်ဖို့အရေးကြီးပါတယ်နိုင်ငံရေးအနေဖြင့်ပါတီစုံဒီမိုကရေစီစနစ်ကိုကျင့်သုံးသွားမှာဖြစ်ပြီးအုပ်ချုပ်ရေးအနေဖြင့်ဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုစနစ်ကိုကျင့်သုံးနိုင်ရေးအတွက်ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာ။ဒီဘပြည်သူတိုင်းရင်းသားညီကိုမောင်မောင်များခင်ဗျာ။အကြမ်းဖက်တောင်းကျမ်းသူများဟာနိုင်ငံတော်အတွင်းတည်ငြိမ်အေးချမ်းမှုပြည့်ဝပြီးမတည်မငြိမ်ဖြစ်စေရေးဘက်ပေါင်းစုံမှတိုက်ခိုက်လျက်ရှိတာကြောင့်ဒေသခံပြည်သူစစ်များအပါအဝင်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးစနစ်ကိုတိုးမြှင့်ဆောင်ရွက်ရန်စီမံဆောင်ရွက်လျက်ရှိပါတယ်။နိုင်ငံတော်တည်ငြိမ်အေးချမ်းမှသာဒီမိုကရေစီစနစ်ကိုခိုင်မာစွာရှောက်လန်းနိုင်မှာဖြစ်တဲ့အတွက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေဖြင့်ချမှတ်ထားတဲ့ရည်မှန်းချက်များဥတီချက်များအတိုင်းဆက်လက်ဆောင်ရွက်လျက်ရှိပါတယ်။နိုင်ငံချစ်စိတ်မျိုးချစ်စိတ်နဲ့နိုင်ငံတော်ကြီးကိုဖွံ့ဖြိုးတိုးတက်လိုစိတ်ရှိသူတိုင်းသားပြည်သူအလုံးကဝိုင်းဝန်းပူးပေါင်းပါဝင်ကြဖို့လည်းလိုအပ်ပါတယ်။သာမသာနိုင်ငံတော်ရဲ့တည်ငြိမ်အေးချမ်းရေးကိုနောက်ဆက်ဖြည့်ဆည်းယုံသာမကအမျိုးဘာသာသာသနာပေါ်စော်ကားလာမှုများကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေဖြင့်ရနိုင်တဲ့နည်းလမ်းမျိုးစုံအသုံးပြုပြီးနိုင်ငံတော်တည်ငြိမ်အေးချမ်းမှုအပြည့်အဝပြန်လည်ရရှိအောင်ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာမိဘပြည်သူတိုင်းရင်းသားညီကိုမောင်မောင်များခင်ဗျာ89နှစ်မြောက်တက်မလို့နေစစ်ကြောင်းကြီးများချီတက်ရလမ်းကြောင်းတစ်လျှောက်မှာတော့စစ်ကြောင်းများရဲ့ကိုစားပြုအရောင်များဖြင့်အလမီးများဆင်ရင်ထားပါတယ်။မီးအလများထုံးမဲ့ Trust Bin များအနေဖြင့်အလျားပေ140အမြင့်12ပေရှိတဲ့မီးဆိုင်များနဲ့အလဆင်ထားပါတယ်။ဒါအပြင်လမ်းတစ်လျှောက်ရှိတစ်ပင်များမှာ Handmade အလမီးပုံလေးများလိုက်ပေါက်များဖြင့်တိုင်းတက်မှလက်ရုံးဝင်တဲ့တပ်ဖွဲ့များရဲ့အလံများအဝါရောင်အစိမ်းရောင်အနီရောင်အလမီးများဖြင့်ဆင်ရင်ထားတဲ့ live ပိုးများအပြင်စစ်ကြောင်းကြီးများချီတက်ရလမ်းကြောင်းတစ်လျှောက်အလင်းအားကောင်းစေရန်စလိုက်မီးများထုံးညီထားပါတယ်နေပြည်တော်စေပြကွင်းကြီးရဲ့အဝင်မဟုတ်ဥမာဆိုရင်လေ LED strip light များဖြင့်စစ်ကြောင်းကြီးများရဲ့ကိုစားပြုအရောင်များအတိုင်းကြောင်းလဲအလဆင်ထားပါတယ်ဒါအပြင်လမ်းဘေးဝဲရတစ်လျှောက်မှာမိုးဆက်မီးများ app light များပရိုဂန် LED strip light များဖြင့်ရောင်စုံအလမီးများဆင်ရင်ထားပြီးစစ်ကြောင်းကြီးများအားဂုံပြူကြိုးကြိုးပါဤဆိုတဲ့စာတမ်းများနိုင်ငံတော်အလံနဲ့တမ်ပရိုကြီးရည်အလံများကို lighting effect မီးအလများဖြင့်ပုံဖော်ထားပါတယ်မိဘပြည်သူတိုင်းရင်းသားညီကိုမောင်နှမများခင်ဗျာ89နှစ်မြောက်တမ်ပရိုနေ့ဆေးပြအခမ်းအနားကျင်းပရာဆေးပြကွင်းအတွင်းအလေးပြုခံဆင်မြင့်မျက်နှာမူရာရှိတစ်ပင်များပါလဲဟဲမေအလာမီးများအလဆင်ရင်ထားပြီးမင်းသုံးပါယုတ်ထုအောက်ခံမှာတက်မလို့အလံပုံဖော်ထားတဲ့ကျယ်တစိတ်နှစ်ခုအားရုပ်လုံးကြွစေရန်အတွက် LED strip light များဖြင့်ပုံဖော်ထားပါတယ ဒီဘပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာအခုဆိုရင်စေးပြမူကြီးဘိုးချုပ်သိန်းစောစေးပြတက်ကြီးဘုံမူကြီးကျော်မောင်နဲ့ဘုံမူနိုင်လင်းတို့ဦးဆောင်တဲ့နော်ထားစစ်ကြောင်းအတန်းတော်အဖွဲ့ဟာနေပြည်တော်စေးပြကွန်ကြီးတဲ့ကိုစတင်ကြီးတက်မရောက်နေရယူနေပြီပဲဖြစ်ပါတယ်တပ်ဖွဲ့နောက်မှာတော့နော်ထားစစ်ကြောင်းမူဘုံမူချုပ်စမ်းယူနိုင်တဲ့တက်ခွဲမူဒုတိယဘုံမူကြီးမင်းနိုင်စိုးတို့ဦးဆောင်တဲ့နော်ထားစစ်ကြောင်း
ကွန်ပျူတာခွဲအမြောက်တပ်ဖွဲ့ညွှန်ကြားရေးမှူးရုံးကုစားပြုစည်းပြတက်ခွဲအဲ့ဒီတက်ခွဲရဲ့အနောက်မှာဒေါ်တာဆောင်တက်ရေးမှူးဘုံမူကြီးမျိုးအောင်နဲ့တက်ခွဲမှူးဒုတိယဘုံမူကြီးကျော်ကျော်လေးဦးဆောင်တဲ့အနော်တာစစ်တောင်းလေချောင်းရံကာကွယ်ရေးတက်ဖွဲ့ရာရှိချုပ်ရုံးကုစားပြုစည်းပြတက်ခွဲတက်ခွဲမှူးဒုတိယဘုံမူကြီးသိမ့်မင်းဦးဦးဆောင်တဲ့အနော်တာစစ်တောင်းရဲစစ်နှင့်စစ်မှုအင်ဂျင်နီယာညွှန်ကြားရေးမှူးရုံးကုစားပြုစည်းပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးဇော်မင်းမင်းဦးဆောင်တဲ့နော်တာစစ်တောင်းဈေးဝင်တဲ့ညွန်ကြားရေးမှူးရုံးကိုစားပြုဈေးပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးမင်းစော်သိန်းဦးဆောင်တဲ့နော်တာစစ်တောင်းမြောက်ပိုင်းတိုင်းစစ်တပ်နာချုပ်ကိုစားပြုဈေးပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးတက်ဦးနိုင်ဦးဆောင်တဲ့နော်တာစစ်တောင်းရှေ့လေပိုင်းတိုင်းစစ်တပ်နာချုပ်ကိုစားပြုဈေးပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးအောင်ကိုလွင်ဦးဆောင်တဲ့အနော်သာစစ်တောင်းအရှိတောင်တိုင်းစစ်ဌာနချုပ်ကုစားပြုစည်းပြတက်ခွဲနေစစ်တီဝိုင်းကောင်းဆောင်တက်ချက်ညွန်ဝင်းဦးဦးဆောင်တဲ့အနော်သာစစ်တောင်းစစ်တီဝိုင်းအဖွဲ့တို့ဟာနေပြီးတော့စည်းပြခွင့်ကြီးတဲ့ကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်ခင်ဗျာမိဘပြည်သူတိုင်းရင်းသားညီကောင်မောင်မများရှင်နိုင်ငံတော်ကာကွယ်ရေးအတွက်စစ်စစ်ရေးတာဝန်များထမ်းဆောင်ရမှာအမျိုးတပ်ဖွဲ့ဟာ1949ခုနှစ်အင်းစိန်တိုက်ပွဲကစပြီးဒီနေ့မြန်မာကာလာအကြမ်းဖက်တောင်းကျမ်းသူနိုင်နေရေးတိုက်ပွဲများထိလိုအပ်တဲ့အချိန်လိုအပ်တဲ့နေရာကိုလိုအပ်သောကြည်ရေးအတွက်ကြားရောက်ပောက်ကွဲစီရမည်ဆိုတဲ့ရည်မှန်ချက်တာဝန်နဲ့ညီထိရောက်စွာပြစ်ခတ်တိုက်ပွဲဝင်နိုင်ခဲ့ပါတယ်လေးချင်မှကျွမ်းကျင်ကျွမ်းကျင်မှယုံကြည်ယုံကြည်မှရဲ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 မှအောင်ဝဲစင်ဆိုတဲ့ဆောင်းပုံနဲ့ညီတိုက်ပွဲတိုင်းမှာအောင်မြင်နိုင်မှုအတွက်လေးချင်ရီဟာများစွာအရေးပါလာပါတယ်။အမြောက်တပ်ဖွဲ့ဟာအမြဲလေးချင်နေမှာပြစ်မှတ်ကိုထိအောင်ဖြစ်နိုင်ပြီဆိုတဲ့ဆောင်းပုံတိုင်းအမြောက်တပ်ဖွဲ့မှရှိရဲအရာရှိစစ်သည်အစင်တန်းအားလုံးအမြောက်ပညာရဲများကိုကျွမ်းကျင်ပိုင်နိုင်မှုရှိပြီးစစ်မြေပြင်မှာလက်တွေ့အသုံးချနိုင်အောင်တင်ကြားလေးချင်မှုများဆောင်ရွက်လျက်ရှိပါတယ်။အမြောက်တပ်ဖွဲ့များဟာ1996ခုနှစ်မှ2019ခုနှစ်ထိ23နှစ်တာကာလအတွင်းမှာပြုလုပ်ခဲ့တဲ့ဒမ်ရော်ကြီးရီလီပူပေါင်းစစ်စီရေးလေးကျင့်ငယ်များမှာအမြောက်တပ်ဖွဲ့မှပါဝင်ပစ်ခတ်လေးကျင့်ဆောင်ရွက်ခဲ့ပါတယ်။အဲဒီလိုပူပေါင်းစစ်စီရေးလေးကျင့်ငယ်များကိုဆောင်ရွက်နိုင်ခဲ့တာကြောင့်ပြည်တွင်တောင်းကျမ်းမှုနှိမ်နင်းရေးများမှာအောင်မြင်မှုများရရှိခဲ့သလိုနိုင်ငံတော်နဲ့နိုင်ငံသားများအတွက်ကြားရောက်လာမယ်ပြည်ပကျူးကျော်စင်အနေများအတွက်လည်းထိရောက်စွာဆောင်ရွက်နိုင်ခဲ့ပါရဲ့ရှင်ပြည်ပပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာအခုဆိုရင်ဘုံမူနေမျိုးအောင်ဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းအလံတော်ဖွဲ့ဟာနေပြည်တော်စေပြကွန်ကြီးတဲ့ကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်။လံတော်ဖွဲ့ရဲ့အနောက်မှာတော့ကျန်စစ်သားစစ်ကြောင်းမူဘုံမူချုပ်စောမြင့်ဦးနဲ့တက်ခွဲမူဒုတိယဘုံမူကြီးမောင်မောင်ငင်းဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းဂွန်ပြူတက်ခွဲစစ်အင်ဂျင်နီယာညွန်ကြားရေးမှူးရုံးကိုစားပြုစေပြတက်ခွဲအဲ့တက်ခွဲရဲ့အနောက်မှာကျန်စစ်သားစစ်ကြောင်းတက်ရင်မူဘုံမူကြီးရဲဟိန်းနဲ့တက်ခွဲမူဒုတိယဘုံမူကြီးကိုကိုလွင်ဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းတန်ကြက်ကရန်နီယာတပ်ဖွဲ့ညွန်ကြားရေးမှူးရုံးကိုစားပြုစေပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးဇော်မျိုးထွန်းဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းစစ်လက်နက်ပစ္စည်းညွန်ကြားရေးမှူးရုံးကိုစားပြုစေပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးကျော်ကိုကိုဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းကာကွယ်ရေးပစ္စည်းထုတ်လွှင့်ရေးအရာရှိချုပ်ရုံးကိုစားပြုစေပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးပိုင်မင်းထွေးဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းအရှေ့မြောက်တိုင်းစစ်တပ်နာချုပ်ကိုစားပြုစေပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးကြီးစိုးဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းတတိကံဒေသတိုင်းစစ်တပ်နာချုပ်ကိုစားပြုစေပြတက်ခွဲနဲ့တက်ခွဲမှုဒုတိယဘုံမူကြီးအောင်လွင်ဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းကဲယူတန်းဒေသတိုင်းစစ်တပ်နာချုပ်ကိုစားပြုစေပြတက်ခွဲနဲ့ကျန်စစ်သားစစ်ကြောင်းရဲ့နောက်ဆုံးမှာတော့စစ်တီဝိုင်းကောင်းဆောင်တက်ချက်ကြီးမြင့်တူဦးဆောင်တဲ့ကျန်စစ်သားစစ်ကြောင်းစစ်တီဝိုင်းအဖွဲ့တို့ဟာနေပြည်တော်စေပြခွင့်ပြုတဲ့ကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်ခင်ဗျာThank you.
ွားပြည်သူတိုင်းရင်းသားညီကိုမောင်မောင်များပြားနေပြည်တော်ဆေးပြခွင့်ကြီးအတွင်းမှာလည်း89နှစ်မြောက်တက်မတော်နေ့ဆေးပြအခမ်းအနားကိုတည်ရောက်လာကြတဲ့ဧည့်သည်တော်များဖိတ်ကြားထားသူများနိုင်ငံသားတန်ယုံများမှကိုယ်စားလှယ်များတန်မှတ်ကြီးများစစ်မှုထမ်းအောင်များတိုင်းရင်းသားကိုယ်စားလှယ်များနဲ့အခမ်းအနားမှာသတင်းယူကြမယ်ပြည်တွင်းပြည်ပမှာမီဒီယာသဘောများစုံလင်စွာရောက်ရှိနေကြပြီဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဗိုလ်မှူးကျော်စစ်ဘုံဦးဆောင်တဲ့ဗျင်းနောက်စစ်ကြောင်းအလဲတော်ဖွဲ့ဟာစီးပြခွင့်ကြီးတဲ့ကိုချီတက်ဝင်ရောက်နေရနေတာပဲဖြစ်ပါတယ်။အလဲတော်ဖွဲ့ရဲ့အနောက်မှာတော့ဗျင်းနောက်စစ်ကြောင်းတရင်မှုဗိုလ်မှူးချုပ်တင်မောင်တန်းနဲ့တက်ခွဲမှုဒုတိယဗိုလ်မှူးကြီးဇော်လင်းနိုင်ဦးဆောင်တဲ့ဗျင်းနောက်စစ်ကြောင်းဂုံပြူတက်ခွဲကာကွယ်ဦးစီးချုပ်ရုံးကြီးကိုစားပြုစီးပြတက်ခွဲအဲ့ဒီတက်ခွဲအနောက်မှာမြန်အောင်စစ်ကြောင်းတရင်မှုဗိုလ်မှူးကြီးနိုင်ဦးနဲ့တက်ခွဲမှုဒုတိယဗိုလ်မှူးကြီးအောင်ဖုံးဟန်ဦးဆောင်နဲ့မြန်အောင်စစ်ကြောင်းကာကွယ်ဦးစီးချုပ်ရုံးရှိကိုစားပြုအမျိုးသမီးပညာသည်စီးပြတက်ခွဲတက်ခွဲမှုဒုတိယဗိုလ်မှူးကြီးကျော်သိန်းကထုံးဦးဆောင်နဲ့မြန်အောင်စစ်ကြောင်းကာကွယ်ဦးစီးချုပ်ရုံးရှိကိုစားပြုစီးပြတက်ခွဲတဲ့တက်ခွဲမှုဒုတိယဗိုလ်မှူးကြီးချစ်ကိုကိုဦးဆောင်တဲ့မြင်းအောင်စစ်ကြောင်းကာကွယ်ဦးစီးချုပ်ရုံးရှိကိုစားပြုစီးပြတက်ခွဲနဲ့တက်ခွဲမှုဒုတိယဗိုလ်မှူးကြီးနေထွန်းဦးဆောင်တဲ့မြင်းအောင်စစ်ကြောင်းကာကွယ်ဦးစီးချုပ်ရုံးရှိကိုစားပြုစီးပြတက်ခွဲသုံးတက်ခွဲမှုဒုတိယဗိုလ်မှူးကြီးဖုံးမြင့်ကျွေဦးဆောင်တဲ့မြင်းအောင်စစ်ကြောင်းရန်ကုန်တိုင်းစစ်ဌာနချုပ်ကိုစားပြုစီးပြတက်ခွဲတက်ခွဲမှုဒုတိယဗိုလ်မှူးကြီးအောင်ညွန့်ဦးဆောင်တဲ့မြင်းအောင်စစ်ကြောင်းအနောက်မြောက်တိုင်းစစ်ဌာနချုပ်ကိုစားပြုစီးပြတက်ခွဲနဲ့မြင်းအောင်စစ်ကြောင်းရဲ့နောက်ဆုံးမှာတော့စစ်တီဝိုင်းကောင်းဆောင်တက်ချက်ကျော်ညွန့်ဦးဆောင်တဲ့မြင်းအောင်စစ်ကြောင်းစစ်တီဝိုင်းဖွဲ့တို့ဟာနေပြည်တော်စီးပြခွင့်ကြီးတဲ့ကိုချီတက်ဝင်ရောက်နေရနေတာပဲဖြစ်ပါတယ်ဒီတိုင်းသားညီကိုမောင်တော်များပြားတက်မတော်ကြီးရဲ့ရင်မင်းချက်တိုင်းအကောင့်တဲ့ပေါ်ဆောင်ရွက်ရန်တိုက်ဆွဲရင်မြင်ပါတဲ့စည်ရည်များလိုအပ်သလိုစည်ရည်များကိုကင်တွယ်မောင်းနေနိုင်လေတိုက်ဆွဲရည်ပြေးပါတဲ့ရည်ရက်စစ်တီတော်များဖြစ်စေရေးအမြဲတမ်းလေ့ကျင့်ရရှိပါတယ်စွဲရည်ထက်မြက်တဲ့တိုက်ပွဲဝင်စည်ရည်များဖြစ်လာစေရေးအတွက်စည်ရည်တစည်းချင်းစီရဲ့စွမ်းဆောင်နိုင်မှုများတိုးတက်ကောင်းမွန်လာစေရေးအတွက်လည်းဆက်လက်ကြိုးပမ်းတည်ဆောက်ရရှိပါတယ်သမိုင်းကြောင်တလျှောက်တက်မလို့ရေမှာတာဝန်ထမ်းဆောင်ခဲ့ကြတဲ့တက်မလို့ရေရဲ့ပဲ့ကန်ရှင်များစစ်တီတော်များရဲ့ကြိုးပမ်းတည်ဆောက်ခဲ့တဲ့အစဉ်လာကောင်းများကြောင့်နိုင်ငံတော်နဲ့တက်မလို့ကအားထားရပြီးပြည်သူကအားကိုးရတဲ့စွမ်းအားနဲ့စွမ်းရည်ပြည့်ဝတဲ့တက်မလို့ရေအဖြစ်ကြိုးပမ်းထမ်းဆောင်နေကြပါလေခင်ဗျာဒီဘပြည်သူတိုင်းသားညီကိုမောင်မောင်များခင်ဗျာအခုဆိုရင်ဗိုလ်မှူးဒေါ်လွန်လွယ်ဆိုးဦးဆောင်တဲ့အောင်စရာစစ်ကြောင်းအလန်တော်ဖွဲ့ဟာစီးပြခွင့်ကြီးတဲ့ကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်။လန်တော်ဖွဲ့ရဲ့အနောက်မှာတော့အောင်စရာစစ်ကြောင်းမှု
ပုံမှုချုပ်ရဲရင်ဝင်နဲ့တက်ခွဲမှုပုံမှုဒေါ်နွဲ့ရင်တို့ဦးဆောင်တဲ့အောင်စရာစစ်ကြောင်းဂုံပြုတက်ခွဲကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုအမျိုးသမီးစစ်အပြတက်ခွဲအဲ့ဒီတက်ခွဲရဲ့အနောက်မှာတော့အောင်စရာစစ်ကြောင်းတက်ရင်မှုပုံမှုကြီးထိန်ဝင်းအောင်နဲ့တက်ခွဲမှုပုံမှုဒေါ်စုစုငယ်ဦးဆောင်တဲ့အောင်စရာစစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုအမျိုးသမီးစစ်အပြတက်ခွဲတက်ခွဲမှုပုံမှုဒေါ်ထင်းနန္ဒာအောင်ဦးဆောင်တဲ့အောင်စရာစစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုအမျိုးသမီးစစ်အပြတက်ခွဲနဲ့တက်ခွဲမှုဘုံမှုဒေါ်ဆွေနယ်ဝင်းဦးဆောင်တဲ့အောင်စရာစစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုအမျိုးသမီးစစ်အပြတက်ခွဲတော့တက်ခွဲမှုဘုံမှုဒေါ်ထားထားဦးဆောင်တဲ့အောင်စရာစစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုအမျိုးသမီးပညာတဲ့စစ်အပြတက်ခွဲတဲ့တက်ခွဲမှုဘုံမှုဒေါ်တီတီမြင့်ဦးဆောင်တဲ့အောင်စရာစစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုမြို့သူပြည်ပညာတဲ့ဆေးပြတက်ခွဲနဲ့တက်ခွဲမှုဘုံမှုဒေါ်ခင်နန္ဒာထွန်းဦးဆောင်တဲ့အောင်စရာစစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံကြည်ကိုစားပြုမြို့သူပြည်ပညာတဲ့ဆေးပြတက်ခွဲသုံးနဲ့အောင်စရာစစ်ကြောင်းရဲ့နောက်ဆုံးမှာတော့စတီဝိုင်းကောင်းဆောင်တစ်ချက်ကြီးမိုးစောဦးဆောင်တဲ့အောင်စရာစစ်ကြောင်းစတီဝိုင်းအဖွဲ့တို့ဟာနေပြည်တော်ဆေးပြကူညီတဲ့ကိုချီတက်ဝင်ရောက်နေရာယူနေကြတာပဲဖြစ်ပါတယ်ခင်ဗျာဘာဘီတိုင်းတာကြီးကိုမော်မော်များခင်ဗျာမြို့သမီးရာရှိများဟာသက်ဆိုင်ရာရုံးဌာနများမှပေးရတဲ့တာဝန်များကိုကျေပွန်အောင်ထမ်းဆောင်နေကြသလိုကျေပွန်လာတဲ့ပင်လယ်သမုဒ္ဒရာကိုမိုင်းထောင်ချီတိုင်းကြီးလေအောင်ဖြတ်ကျော်ပြီးချစ်ကြည်ရေးခီးစဉ်များနဲ့ပူရွယ်လေးချင်းကများအတွေ့တွားရောက်ခဲ့ကြတဲ့စည်ရေးခီးစဉ်များမြမပင်လယ်ကမ်းရိုးတန်းတစ်လျှောက်ရှိပြည်သူလူထုကိုစေကူတာပေးနေတဲ့ခီးစဉ်များပါတမရရေမှာမြို့သမီးအရာရှိများအနေဖြင့်ကြာရတာဝန်ကိုကျေပွန်စွာထမ်းဆောင်နေကြပါတယ်။ဒါပြင်ပြည်ပနိုင်ငံများကိုသွားရောက်ပြီးနိုင်ငံပေါင်းစုံပါဝင်တဲ့တမရအားကစားပြိုင်ပွဲများမှာဝင်ရောက်ရှင်ပြိုင်လာပါလေ။စုတစိတ်မျိုးမျိုးရရှိအောင်နိုင်ငံတကာတမရများနဲ့ရှင်ပြိုင်အနိုင်ရသည့်အထိစွမ်းဆောင်နိုင်ကြပါတယ်။မြို့သမီးအရာရှိအချို့ဟာကြမ်းတမ်းခက်ခဲတဲ့ဒုတာဝန်တပ်ဖွဲ့မြို့သမီးတပ်ဖွဲ့ဝင်များကတာဝန်ကျေပွန်စွာထမ်းဆောင်နေကြသလိုတမရလီမှာလည်းမြို့သမီးလေးတရေအရာရှိများအဖြစ်ပြန်တန်းရေးတာဝန်အမျိုးမျိုးကိုထမ်းဆောင်ကြပါတယ်။စစ်သုံးလေတီခုံချင်းအလုခုံလေတီခုံချင်းစတဲ့ရဲဝင်းနဲ့လုပ်ငန်းတာဝန်များကိုလည်းအမျိုးသားများနီးတူတာဝန်ထမ်းဆောင်နေကြတာကိုဂုဏ်ယူဝယ်ရာတွေ့မြင်ရပါတယ်ခင်ဗျာ။ဘာဘီတို့တိုင်းသားညီကိုမော်ဒမများခင်ဗျာအခုဆိုရင်ဗိုလ်မှူးဟန်လင်းတွဲဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းအလန်တော်အဖွဲ့ဟာစည်ပြကွန်ကြီးတွေကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်လန်တော်အဖွဲ့ရဲ့နောက်မှာတော့စင်ပူရှင်စစ်ကြောင်းမှုဗိုလ်မှူးချုပ်မြို့မင်းထွန်းနဲ့တက်ခွဲမှုဒုတိယဗိုလ်မှူးကြီးအေးမင်းမောင်ဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းကွန်ပျူတာခွဲကာကွယ်ရေးဦးစီးချုပ်ရုံးလေကိုစားပြုစည်ပြတက်ခွဲအဲ့တက်ခွဲရဲ့အနောက်မှာစင်ပူရှင်စစ်ကြောင်းတက်ရင်မှုဘုံမူကြီးထိန်လင်းအောင်နဲ့တက်ခွဲမှုဒုတိယဘုံမူကြီးခိုင်လင်းထူးဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံလေကူစားပြုမြို့သမီးပညာတဲ့စည်ပြတက်ခွဲတက်ခွဲမှုဒုတိယဘုံမူကြီးကျော်စင်ဦးဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံလေကူစားပြုစည်ပြတက်ခွဲတင်တက်ခွဲမှုဒုတိယဘုံမူကြီးအေးမင်းဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံလေကူစားပြုစည်ပြတက်ခွဲနဲ့တက်ခွဲမှုဒုတိယဗိုလ်မှူးကြီးတင်ဝင်းအောင်ဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းကာကွယ်ရေးဦးစီးချုပ်ယုံလေကူစားပြုစည်ပြတက်ခွဲသုံးတက်ခွဲမှုဒုတိယဗိုလ်မှူးကြီးတင်းဆိုးလိုင်ဦးဆောင်တဲ့နောက်တောင်တိုင်းစစ်ဌာနချုပ်ကူစားပြုစည်ပြတက်ခွဲတက်ခွဲမှုဒုတိယဗိုလ်မှူးကြီးကျော်သူထက်ဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းလေပိုင်းတိုင်းစစ်ဌာနချုပ်ကူစားပြုစည်ပြတက်ခွဲနဲ့စင်ပူရှင်စစ်ကြောင်းရဲ့နောက်ဆုံးမှာတော့စတီဝိုင်းကောင်းဆောင်တက်ချက်ကြီးမျိုးတန်းအောင်ဦးဆောင်တဲ့စင်ပူရှင်စစ်ကြောင်းစတီဝိုင်းအဖွဲ့တို့ဟာနေပြည်တော်စေးပြကွန်ကြီးတဲကိုကြီးတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်
ီဘပြည်သူတိုင်းသားညီကိုမောင်နှမများခင်ဗျာဒီနေ့ကာလမှာကမ္ဘာနိုင်ငံကြီးအချို့ဟာပက်ဆုံစစ်ပွဲအတွင်းဖြင့် soft power နဲ့ hard power များကိုအသုံးပြုပြီးဖွံ့ဖြိုးဆဲနိုင်ငံများအဖြစ်သို့ကြိုးပမ်းနေတဲ့နိုင်ငံငယ်များအပေါ်ပြည်တွင်းရေးဝင်ရောက်စစ်ဖက်နိုင်ရေးညီမျိုးစုံတုံးပြီးကြိုးပမ်းဆောင်ရွက်လျက်ရှိတာကိုအထူးသတိထားစောင့်ကြည့်ဖို့လိုအပ်ပါတယ်။ဒါကြောင့်ရင်ဆိုင်ရတဲ့အခက်အခဲများကိုနိုင်ငံတော်တပ်မတော်နဲ့ပြည်သူတို့ရဲ့ပေါင်းစည်းစွမ်းအပြင်ညီညွတ်စွာဆောင်ရွက်ဖို့လည်းအထူးလိုအပ်လာပါတယ်ခင်ဗျာ။ခေတ်သစ်စစ်ပွဲများကိုလေ့လာကြည့်ပါကလေကြောင်းနဲ့အာကာသစွမ်းအားဟာစစ်ပွဲအောင်နိုင်ရေးအတွက်များစွာအရေးပါလျက်ရှိပါတယ်။မြန်မာနဲ့လေကြောင်းစွမ်းအားကိုပိုင်ဆိုင်တဲ့တပ်မတော်တွေဖြစ်လာစေဖို့လည်းအမြဲလေ့ကျင့်လျက်ရှိပါတယ်။တပ်မတော်တွေဟာပြည်ပကျူးကျော်မှုပြည်ရင်းကျူးကျော်မှုမျိုးရစေဝါတိုက်ဖျက်ရေးကဏ္ဍများမှာတက်မလို့ကြီးတက်မလို့ကြီးပြည်သူလူထုနဲ့အတူလက်တွဲပြီးဆွတ်ဆွတ်တပံတိုက်ပွဲဝင်နေပါတယ်။ဒါအပြင်နေမြေဒေသများတည်ငြိမ်အေဂျင်ပြီးပြည်သူများရဲ့လူနေမှုဘဝအေဂျင်စွာရှိနေနိုင်ဖို့အတွက်တက်မလို့ကလက်နက်ကင်တောင်းကျန်းသူများနဲ့ PDF လေကန်အချက်ဖက်သမားများကိုကြားသောစစ်ပွဲများဆင်နွှဲလေခြေမုံနေနေရမှာတက်မလို့လေအနေဖြင့်ကြီးရည်လေလက်ယုံတက်ပွဲများနဲ့ပူပေါင်းပြီးစစ်စင်ရေးများမှာလေကြောင်းစွမ်းအားကိုထိထိရောက်ရောက်အသုံးချကတရက်တအားပါဝင်ဆင်နွှဲနေကြတာကိုဂုံယူပွဲတွေ့မြင်နေပါတယ်ခင်ဗျာဒီပါပြီသူတိုင်းသားညီကိုမောင်နှမများခင်ဗျာအခုဆိုရင်ဘုံမှုအောင်ဆိုးမှုဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းအလံတော်အဖွဲ့ဟာစည်းပြခွင့်ကြီးတဲ့ကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ်လံတော်အဖွဲ့ရဲ့အနောက်မှာတော့ဗန္ဓုလစစ်ကြောင်းမှုဘုံမှုချုပ်ဇော်ဟင်းကြိုင်နဲ့တက်ခွဲမှုဒုတိယဘုံမှုကြီးစောစံမဲဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းဂုံပြုတက်ခွဲလေးချောင်းချီစီပြတက်ခွဲအဲ့ဒီတက်ခွဲရဲ့အနောက်မှာဗန္ဓုလစစ်ကြောင်းတက်ရင်မှုဘုံမှုကြီးကောင်းစုံမြင့်နဲ့တက်ခွဲမှုဒုတိယဘုံမှုကြီးဇော်လင်းထွတ်ဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းဆက်သွယ်ရေးညွှန်ကြားရေးမှုရုံးကိုစားပြုစီပြတက်ခွဲတက်ခွဲမှုဒုတိယဘုံမှုကြီးတိန်ထူးဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းထောက်ပံ့နေပို့ဆောင်ရေးညွှန်ကြားရေးမှုရုံးကိုစားပြုစီပြတက်ခွဲတက်ခွဲမှုဒုတိယဘုံမှုကြီးကျော်မိုးဝင်းဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းနေပြည်တော်တိုင်းစစ်ဌာနချုပ်ပူဇော်ပြုစီပြတက်ခွဲတက်ခွဲမှုဒုတိယဘုံမှုကြီးပြည့်ပြိုးဝေဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ပူဇော်ပြုစီပြတက်ခွဲတက်ခွဲမှုဒုတိယဘုံမှုကြီးမြို့မြင့်သူဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းအနောက်ပိုင်းတိုင်းစစ်ဌာနချုပ်ပူဇော်ပြုစီပြတက်ခွဲတက်ခွဲမှုဒုတိယဘုံမှုကြီးတက်တင်ဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းတောင်ပိုင်းတိုင်းစစ်ဌာနချုပ်ပူဇော်ပြုစီပြတက်ခွဲနဲ့နောက်ဆုံးမှာတော့စစ်တီဝိုင်းကောင်းဆောင်တက်ချက်ကြီးအုံငွေဦးဆောင်တဲ့ဗန္ဓုလစစ်ကြောင်းစစ်တီဝိုင်းအဖွဲ့တို့ဟာနေပြည်တော်စီပြခွင့်ကြီးတဲ့ကိုချီတက်ဝင်ရောက်နေရာယူနေတာပဲဖြစ်ပါတယ
တိုင်းသားညီကိုမောင်မောင်များခင်ဗျာအခုဆိုရင်တော့ရဲမှုထွန်းမြတ်သူဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းအလံတော်ဖွဲ့ဟာဈေးပြကူကြီးတဲ့ကိုချီတက်ဝင်ရောက်နေရနေတာပဲဖြစ်ပါတယ်လံတော်ဖွဲ့အနောက်မှာတော့အောင်ဆန်းစစ်ကြောင်းစစ်ကြောင်းမှုရဲမှုချုပ်ဇော်လင်းကျော်နဲ့တက်ခွဲမှုရဲမှုဒေါ်ဤကျူးအောင်ဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းကွန်ပျူတာခွဲမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုအမျိုးသမီးဈေးပြတက်ခွဲအဲ့ဒီတက်ခွဲရဲ့အနောက်မှာအောင်ဆန်းစစ်ကြောင်းတက်ရင်မူရဲမှုကြီးလာမှုနဲ့တက်ခွဲမှုရဲမှုဒေါ်ရွှေစင်ဦးဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုမျိုးသမီးစေးပြတက်ခွဲတဲ့တက်ခွဲမှုရဲမှုဒေါ်အေးမိုးထက်ဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုမျိုးသမီးစေးပြတက်ခွဲနဲ့တက်ခွဲမှုယာယီဒုတိယရဲမှုကြီးလေးလင်းအောင်ဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုမျိုးသားစေးပြတက်ခွဲတဲ့တက်ခွဲမှုဒုတိယရဲမှုကြီးဟန်ဝင်းအောင်ဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုမျိုးသားစေးပြတက်ခွဲနဲ့တက်ခွဲမှုဒုတိယရဲမှုကြီးစိုးကိုကိုဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုမျိုးသားစေးပြတက်ခွဲတော်တက်ခွဲမှုဒုတိယရဲမှုကြီးကျော်စရာဝင်းဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းမြန်မာနိုင်ငံရဲတပ်ဖွဲ့ကိုစားပြုမျိုးသားစေးပြတက်ခွဲလေးနဲ့အောင်ဆန်းစစ်ကြောင်းရဲ့နောက်ဆုံးမှာတော့ရဲဒီဝိုင်းကောင်းဆောင်ရဲရကံဘူအောင်လေးဦးဆောင်တဲ့အောင်ဆန်းစစ်ကြောင်းရဲဒီဝိုင်းအဖွဲ့တို့ဟာနေပြည်တော်ဆေးပြကွန်ရက်ကိုကြီးတက်ဝင်ရောက်ခရယူနေတာပဲဖြစ်ပါတယ်ဒီတော့ဒီတိုင်းတိုင်းကြီးကိုမောင်းမောင်းများခင်ဗျာကျွန်တော်မြန်မာနိုင်ငံမှာ1959ခုနှစ်ကလေးကပြည်သူစစ်မှုထမ်းဥပဒေဆိုတာရှိခဲ့ပါတယ်အဲဒီတော့နိုင်ငံတော်အေးချမ်းသာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီလက်ထက်2010ပြည်နှစ်နိုဝင်ဘာလမှာဥပဒေမှန်29မြန်ဆောင်2010နဲ့1959ပြည်သူစစ်မှုထမ်းဥပဒေကိုပြင်ဆင်ပြီးသတ်မှတ်ခဲ့တာဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းရတဲ့အဓိကရည်ရွယ်ချက်ကတော့နိုင်ငံသားတိုင်းဟာပြည်တော်စုမပြုတ်ပွဲရေးတိုင်းရင်းသားစီလုံးညီညွတ်မှုမပြုတ်ပွဲရေးချုပ်ကြအာဏာတည်နှက်ခိုင်မြဲရေးဆိုတဲ့ဒုတာဝန်အရေးသုံးပါးကိုစောင့်ထိန်ဖို့တာဝန်ရှိတာနဲ့အညီစစ်ပညာသင်ကြားဖို့နဲ့နိုင်ငံတော်ကာကွယ်ရေးအတွက်စစ်မှုထမ်းဆောင်နိုင်ရန်ပြဌာန်းထားတဲ့ဥပဒေပဲဖြစ်ပါတယ်ပြည်သူစစ်မှုထမ်းဥပဒေမှာအခန်း၈ခန်းပါရှိပြီးအခန်း၁မှာတော့စစ်မှုထမ်းရမယ့်ကာလအသက်အရွယ်နဲ့နိုင်ငံသားတိုင်းအမျိုးသားဆိုရင်အသက်18နှစ်ပြည့်ပြီးအသက်35နှစ်မကျော်သေးတဲ့လူတွေမျိုးသမီးတွေဆိုရင်အသက်18နှစ်ပြည့်ပြီး29နှစ်မကျော်သေးတဲ့လူတွေဖြစ်ပါတယ်ကျွမ်းကျင်ပညာရှင်များအနေနဲ့ကတော့အမျိုးသား18နှစ်ပြည့်ပြီးအသက်45နှစ်မကျော်သေးတဲ့သူတွေအမျိုးသမီးတွေဆိုရင်အသက်18နှစ်ပြည့်ပြီးအသက်35နှစ်မကျော်သေးတဲ့သူတွေအားလုံးဟာစစ်မှုထမ်းဆောင်ဖို့တာဝန်ရှိပါတယ်။စစ်မှုထမ်းရမယ့်ကာလကတော့24လဖြစ်ပြီးကျွမ်းကျင်ပညာရှင်များအနေနဲ့36လဖြစ်ပါတယ်ခင်ဗျာ။